ပြစ်တာသူလူရှိလို့ဆိုလှမ်းပြစ်တာလှမ်းပြစ်လူလက်တွေ့ရပေါ့လူတွေ့ရအပြစ်ခံရကျွန်တော်ညမကြောက်ပေါ့ဟဲ့လားကိုတို့ဒုတိယတစ်ခေါက်လာတဲ့အချိန်မှာမိရဗူတာဘောကိုဟိုကအဖအဖလို့ကိုကကြားအဲကိုကကြားဟာအဖအဖဟာအဲ့တော့ညီလေးမင်္ဂလာပါမင်္ဂလာပါဘုရားအဲ့တော့ညီလေးရဲ့နာမည်လေးမိတ်ဆက်ပေးဦးဟုတ်ကျွန်တော်ဗိန်တီပါဗိန်တီပါဒါတော်လိုင်းနာမည်ပေါ့နော်တော်လိုင်းနာမည်ပါပဲဒါညီလေးကအရင်ကဘယ်တက်ဖွဲ့ကျွန်တော်ကဒီဒီဟဲဆိုင်တဲ့လေးကရေကပြီးတော့ကျတဲ့နတ်ပေါ့ကျတဲ့နတ်ပြီးတော့မှအဲကော်ဘရာကော်ဘရာဟို5လပိုင်း2022 5လပိုင်းမှာစရတယ်ကော်ဘရာပြီးတော့မှအဲဤကေပြီးတော့ဖက်ဂျယ်ဝင်းဖက်ဂျယ်ဝင်းကိုပြီးတော့ဖူရီနာမှာပေါ့အခုတော့ဘလာဘောနာပြန်ရောလာဖူရီနာပြန်ရောအဲ့ဒါအဲ့တော့ရှော့ဖြတ်တန်းခဲ့ရတဲ့အဲ့မှာအဲ့လိုမျိုးဒါအတွေ့အကြုံတွေရှိမှာပေါ့အဲအဲဥစားရင်းနဲ့ပတ်သက်လို့ရောပြောပြချင်တာရှိလားပြောချင်တာအများကြီးပဲမပြည့်စုံတဲ့ကာလမှာမပြည့်စုံတဲ့အရာပေါ့မပြည့်စုံတဲ့အရာကိုဖြတ်တန်းခဲ့ရတဲ့ကာလလေးရှိရပြည့်စုံသွားပဲပြည့်စုံတဲ့အရာဖြတ်တန်းခဲ့ရတဲ့ကာလလေးရှိရပေါ့မတူတော့ဘူးပေါ့ကာလနှစ်ခုကတော့မတူတော့ဘူးပေါ့အဲဒါမှအဲ့လိုအမှတ်တရအနေဒုက္ခရောက်ဆုံးဟာရောအများကြီးပဲပေါ့အများကြီးပဲဘယ်လိုပြောရမလဲဆိုတော့ဟိုလေရင်ကျဲခံရတာဟိုပြောရှင်ရန်သူကရန်သူကခွေးတပုတ်ကတိုးရဲ့အချိန်မှာထိတ်တိုက်သူကကိုယ်လက်လက်မရှိသေးရကိုယ်အဖွဲ့နဲ့ထိတ်တိုက်သူကအဲ့ဒါလေးပြောပြပါဘယ်လိုမျိုးဒီနေ့ဘယ်ရဲ့မှာဘယ်ကာလတော့ဒိတ်ကတော့မမှတ်ရပွဲတော့မမှတ်ရပွဲကအဲ့လက်ခတ်တောင်ပေါ့လက်ခတ်တောင်မသိခင်ဒီဘက်အမိုးကုန်းကြပေါ့အမိုးကုန်းကြအဲ့ကြပွဲမှာအဲ့ကြပွဲမှာမှတ်မှတ်ရရဘယ်သူရဲပါလဲဆိုဘူရဲပါလဲရကဘူရဲပါရောတို့ကြဟိုဘက်ချမ်းမှာရှီချိုးနေတာကျွန်တော်ကြောက်ဒီဘက်ချမ်းမှာအဲ့တော့အဖွဲမတူသေးဘူးမတူသေးဘူးဖက်ဒရယ်ဘက်မှာပဲရှိသေးရဖက်ဒရယ်ဘက်မှာရှိသေးရတို့ဟိုဘက်ချမ်းမှာတို့ရှီချိုးရကျွန်တော်ဒီဘက်ချမ်းမှာရကျွန်တော်အသေးညစကားကြီးပြောပြီးတော့အဲ့ဘယ်တဲ့ကိစ္စကြီးပြောနေရပြောနေချိန်မှာမှအပြစ်ခံရအပြစ်ခံရောပြစ်တာသူလူရှိလို့ဆိုလှမ်းပြစ်တာလှမ်းပြစ်လူလက်တွေ့ရပေါ့လူတူအပြစ်ခံရကျွန်တော်ညမကြောက်ပေါ့ကျွန်တော်ညမဒီတောင်းရညမခင်ကောင်းပဲအဲ့ကောင်ပဲအပြစ်ခံလက်မောင်းပေါ့အခုချိန်တူဆိုလက်မောင်းတစ်ဖက်ကမတန်တော့ဘူးပေါ့မတန်တော့ဟိုမျိုးရောမဟုတ်ပဲဒါပေမဲ့ကောင်းကောင်းမဟုတ်ဘူးလူကောင်းကြောက်လို့မတန်တော့ဘူးပေါ့အခုချိန်ကြီးရှိသေးရဲ့ကောင်ပါလေအဲအဲ့မှာသူအထီးခံသူအပြစ်ခံရအပြစ်ခံရသူလက်မောင်းချိပါသူတူတက်တယ်အများကြီးအဆင်ဟိုဖြစ်သွားတယ်ပေါ့သူမတည်ရတတ်ဆိုင်အဲအဲ့ညမကျွန်တော်ဖက်ပြေးပြန်ပြေးရတယ်ပေါ့ဘာမှဘာလက်နဲ့အဲ့တော့လက်နဲ့ကြည့်ပါကောင်းကောင်းအောင်ဖြစ်သေးဘူးကိုကစပြောမှာလက်နဲ့စူဆောင်ရကာတိုက်ခိုက်ရတော့ပဲလက်နဲ့ရှိသေးရသူတရင်နေတယ်မသိရသေးဘူးပေါ့အဲ့ကလာဖြစ်တဲ့ဆရာအဲ့မှာခွေးပြပေါ်ပြပါအဲ့တော့ကျတော့ဘယ်သူရှိရလဲဆိုတော့ဟာကိုရှိုင်းညရှိသေးရပေါ့အဲ့မှာအဲ့ဒီဝင်ချင်တာမှာကိုရှိုင်းညရှိရကျွန်တော်ပြစ်ခံအောင်ကိုရှိုင်းတို့လည်းအဲတို့4D ဆိုတော့တနက်တည်းဆိုတော့တို့ချက်ချင်းရောက်ချလာပဲဘာမှမကြောက်တော့တုံးပြပဲကြာတယ်ချက်ချင်းရောက်ချလာချက်ချင်းရောက်ချလာအဲ့မှာပြန်ကာပြန်ခံပြပြီးရဘူရိုးတွေရဲ့မှာပြန်ဟောဖြစ်ပြီးတော့မှတို့လွေလက်နဲ့ပြန်ယူပြန်ပြင်းနေမှာတကောင်တွေကိုအဲ့တော့ကလည်းတကောင်တွေကိုတော်တော်ကောင်းကောင်းပြန်ကြအောင်တော်တော်ပြင်းနိုင်လိုက်တယ်ပေါ့ဒါလုံးဝလက်နဲ့မရှိတဲ့ခြေနေမှာပြေးခဲ့ရတယ်ပြေးခဲ့ရတယ်ပြေးခဲ့ရတယ်ဒါတော့အဲ့ဒါတော့ဒါအခုဒါညီတို့လိုဒီအခုချိန်ထိရှိနေသေးတဲ့ဒါဗီဒီယိုလူငယ်တိုင်းကြုံရတဲ့အခက်အခဲလို့ပြောမှာပေါ့နော်အကုန်လုံးကလွယ်လွယ်ကူကူနဲ့ဒီလိုအဆင့်မျိုးရောက်တာမဟုတ်ဘူးပေါ့နော်အကုန်လုံးကအခက်အခဲတွေမပြည့်စုံမှုတွေအများကြီးပဲပေါ့နော်ဆေးတဲ့ကြစရာတွေဒါတွေအကုန်လုံးကြံ့ကြံ့ခံပြီးတော့မှပဲရောက်လာတာဆိုတော့တကယ်လေးစားတယ်ပေါ့နော်အဲပြီးတော့ကျတော့ဒီအခုဒါညီလေးဆိုရင်ဒါ drone ပေါ့နော်အဲ drone ကိုလုံးဝဒီဥစ္စာကိုအရင်စိတ်ဝင်စားတဲ့ပုံစံမျိုးဖြစ်သွားပြီပေါ့နော်ဒရုန်းကိုပဲလှုပ်ရှင်တော့တယ်လှုပ်ရှင်တော့အဲလှုပ်ရှင်တော့ဒရုန်းမှာမှညနှစ်မျိုးခွဲတာညရဲ့ဘေးဥစ္စာလှုပ်ရှင်တာကျွန်တော်တိုက်ခိုက်နေစတိုက်ခိုက်နေအဲထောက်လန်းကြီးပေါ့စကောက်ပေါ့အဲစကောက်မှာကျွန်တော်စကောက်ပေါ့ကျွန်တော်ပူအားတာတယ်ပေါ့အားတာတိုက်ခိုက်ရကျွန်တော်အမတာဦးရဆိုတိုက်ခိုက်ရရဟောဖြစ်တယ်ဒါမှမဆုံးပြောလို့တိုက်ခိုက်ကျွန်တော်အနောက်ကပြန်နားရအများကြီးပေါ့နားရအများကြီးဆိုတော့လူရှိလူများတော့အရှိထွက်မဲ့လူရဲ့ရှိရောကိုကပြန်နားပြီးသူကထွက်အဲအားရကျွန်တော်ကိုကမပြောဘူးတော့နောက်တိုင်းမှမနေချင်ဘူးနေချင်နောက်တိုင်းမှမနေချင်အရှိန်အားပဲပြောတာအရှိပြောလေးဆိုတာနဲ့အဲဆိုတော့ဘူညီကိုခွန်တော်ဘူညာပါလာနေကြတာပေါ့လာနေအဲ့မှာအခု drone နဲ့ scout ကြည့်ပေး scout ကြည့်ပေးအဲအဲ့ကြအဲ့လိုမျိုးကြည့်ရတဲ့အချိန်မှာဒီကောင်နေအဲ့လိုမျိုးအဲ drone နဲ့ scout အရင်ကြည့်ရတာမျိုးရှိမယ်ပြီးရင်တိုက်ခိုက်နေတဲ့အချိန်ကြည့်ရတာလည်းရှိမှာရှိအဲ့မျိုးကြတော့ဒီကောင်နေပြေးတာလွားရတွေ့အောင်ပေါ့တွေ့ရတယ်တွေ့ရတယ်ဟိုမှာအဓိကဘယ်မှာကောင်းကောင်းမွန်မွန်အားရဆုံးလဲဆိုတော့ viewer တိတ်တဲ့ခါမှာviewer တိတ်တဲ့ခါမှာညီနောင်ညောင် viewer တိတ်တဲ့ခါမှာသူအားရဆုံးပဲအတန်းလိုက်ထွက်ပြေးရပဲထွက်ပြေးပြီးတော့နှစ်ဖွဲ့ခွဲရပေါ့တစ်ဖွဲ့ကတော့ Luna Bay အဖွဲ့ရဲ့အဲမီတာစစ်ပိုင်းအဖွဲ့ရဲ့ကျတက်တက်တလန်းပြေးရပြီးရှင်အဲမှာတချို့ကောင်ကြီးအဲမှာ
ဘူးကြီးတိုင်းညာကျန်းဆက်ဆယ်ပေါ့ကျန်းဆက်ထိုင်ညာကိုထွက်တက်ပြီးွားရဲညာတက်ပြီးွားအဲ့မှာကျွန်တော်ကနေဘူးကြီးစကောက်ချက်မှာဆိုဘူးကြီးဒီကောင်ကျန်းဆက်ပြတ်တော့မယ်ဆိုအဲစကောက်ချက်မှာသင်ပြလိုက်တော့ဘူးကြီးကနေပဲချက်ချင်းလက်နဲ့ကြီးနဲ့ကိုတန်းတို့လှမ်းထုတ်ခါလှမ်းထုတ်အဲ့တော့ကိုတန်းတို့ကကွတိပဲကွတိလုံးဝကွတိပဲဟိုကောင်ကျန်းဆက်ဆယ်ကိုပြစ်ဖို့အောင်ပြစ်ချင်မရဘူးအဲ့ရင်ထပ်ပြီးထပ်ပြီးအဲ့လိုပြီးရင်အဲ့ဒီကမတိုင်ခင်တော့ကျွန်တော်ဒီလက်ခတ်တောင်ပေါ့လက်ခတ်တောင်တို့ပြန်တက်တဲ့အကြောမှာအဲကောင်ကြီးလက်ခတ်တောင်အောက်ခြေမှာတက်ဆွဲပြီးတော့မှာကောင်ကြီးအေးဆေးနေတာအဲမှာကျွန်တော်ဒီစကောက်လိုက်ကြည့်တို့တွေ့သွားတွေ့ရတယ်အဘိုးကြီးလို့မှာရန်သူတွေ့ရပေါ့ဒီမှာကိုကြီးမရှိဒီမှာရန်သူတွေ့ရဆိုအားနဲ့ဘိုးကြီးကချက်ချင်းဒုံးနေနေကြဲခါထပ်ပြီးရတန်းညာပဲအဲဖွဲလာရရုပ်ဘေးဒုက္ခပြီးပြီးသွားတယ်အဲလိုတောင်ပြေးမြောက်ပြေးကိုတောင်ပြေးမြောက်ပြေးကိုအဲကြောင့်အားလို့အားရအောင်အားရစရာကြီးဒါပြီးတော့ကျတော့အခုဒါ drone သမားတယောက်ဖြစ်ပြီပေါ့နော်ဒါစကောက်ကြည့်ပြရ drone သမားတယောက်ဖြစ်တော့ဒီစကောက်ကြည့်ရ drone သမားတယောက်ရဲ့အခက်ခဲတွေအောင်ဘာရှိမလဲရှိရပေါ့ဖေဖေမဆောင်ရဘူးအားနှစ်ချက်မဟုတ်အခက်ခဲပေါ့အခက်ခဲအဲဟိုဟာဒီဘိုးကြီးရဲ့တောက်ချက်လိုက်ရဘိုးကြီးရဲ့အခက်ခဲရောလေရောက်ရညမှာရောက်ကျတက်ကပဲတက်ရင်ဝက်တော့ရှိတယ်ဝက်တော့ရအောင်တက်ကပဲဝက်တော့ရအောင်တက်ကအဲအဓိကအစိုးဆုံးအချိန်ညာပဲဆိုတော့ဂျမာမီရဲ့အချိန်ညာအစိုးဆုံးကိုတက်ခတ်ဆိုတော့အဲဘာလို့လဲဆိုတော့စကောက်ကသူကကွန်ပျူတာတာကြီးပဲဆိုတော့ကျွန်တော်ဂျမာနဲ့ကြောက်စကားအများကြီးပြောရပေါ့သူများဒီတိုက်ခိုက်ရုံမမီရဲ့ဂျမာအစားကျွန်တော်မီရပေါ့အဲလိုဂျမာကန်းညာစားမီရဂျမာကန်းညာစားအဲ့မှာအဲ့ဟာအခက်ခဲရအစိုးဆုံးပါပဲဂျုံတမကြောက်ခက်ခဲခုကဂျမာပဲပေါ့ဂျန်နဲ့အခက်ခဲရဘာမှဖြစ်ပါသေးတယ်မဲ့လွတ်တက်ညာလွတ်လို့ကြီးပေါ့ဆင်ပြေညာဆင်ပြေချရပဲချရပဲဂျုံမဲ့တွေ့တာအဲ့ဒီကအခက်ခဲရအဲ့ဂျမာပေါ့ဂျမာမရှိတော့အဆင်ပြေကျမအလုပ်ပေါ့ကျမကျွန်တော်မသိအောင်ပြိုင်နေတော့အဆင်ပြေရပေါ့ဆိုင်တို့ပြောရရှင်တော့မရတော့ပြီးတော့ဒါညီလေးကိုတတိထားမိတဲ့ခုရှိရပါတော့အဲ့ဒါကိုတို့ဒုတိယတစ်ခေါက်လာတဲ့အချိန်မှာညီလေးကဗူတာဘောကိုဟိုကအဖအဖလို့ကိုကကြားအဲကိုကကြားဟာအဖအဖဟာစစ်တပ်ကဆိုရင်ကိုကအဲ့လိုလေတန်းမှုတွေပါလေဆိုအဖခေါ်တာကိုသိအောင်အဲ့ဆိုအဲ့ဟာယူအမြင်ကက်နေတာကွာဒီလားပြောရင်အဲ့လိုမျိုးခေါ်တဲ့ယူနာကြပြင်ကက်တယ်ပြောဟာဒီဘက်မှာပါအဲ့လိုခေါ်နေရလားဗောနော်ဟာအဲ့ညီလေးမေးကြည့်ရလေဟာဖိသိမ့်ဘာလို့အဘလို့ခေါ်ရလဲဟာအဘမဟုတ်အပါလို့ခေါ်တာဗောနော်ဟောအပါဆိုပါအဖေဗောနော်အဖေဟောဘုရားဘောပေါ်မှာအဖေတယောက်လို့ပါနေစားရဲဆိုအဲ့သူ့ပေါ်မှာဘယ်လိုယုံကြည်ချက်မျိုးဖြစ်သွားလဲအဲ့ဘယ်လိုမျိုးဒီလိုမျိုးခေါ်ရလောက်အောင်ထိဗောနော်အဲ့ဘယ်လိုဖြစ်သွားလဲဗောနော်အဲယုံကြည်ရဖြစ်ပြင်းပြောရှင်ဟိုဘယ်လိုဘလာဒီတို့ယုံကြည်လဲဆိုကိုအသက်တစ်ခုလောက်ထိယုံကြည်ဟာသူဟောဆိုအဲကျွန်တော်တိုက်ပွဲခုမှာဗျာဟိုတိုက်ပွဲခုမှာဘိုးဒီရာဇူးရခိုင်ကပြောရင်တော့ဘုံမှုပေါ့ဘုံမှုတောင်နေတဲ့တိုက်ပွဲခုရဲ့ရှေ့ဆုံးပတ်ချိန်မှာပါရဲဆိုတာလက်ချိုးချီရအောင်ရလိမ့်မယ်အဲ့ထက်မှာဘိုးကြီးပါဘိုးကြီးတောင်အပါဝင်ပဲဘိုးကြီးတောင်ပါဝင်ပဲတိုက်ပွဲဖြစ်ရရှိရှိရှေ့ဆုံးမှာပါရှေ့ဆုံးမှာပါငါနဲ့တူကျုံတူကျုံပွဲမှာရှေ့ဆုံးမှာပါဒီအခုနောက်ပိုင်းပွဲမှာမဟုတ်ဟိုးရှင်ဘူတာဘောရဲ့မဖြစ်လာခင်ကဘူရအရှိဆုံးပါပဲရှိဆုံးပါရှိမမရက်တိပေးရဲ့ဆိုရှင်ဟိုဘယ်လိုပြောရမလဲကိုရဲဘော်ကြီးကျွန်တို့ရဲဘော်ကြီးကြောက်တိုက်ပွဲနဲ့ပြည်သူကြီးပြည်သူကနေပဲရဲဘော်ဖြစ်လာကြဆိုတိုက်ပွဲထဲမှာကြောက်ကြောက်လန့်တာရှိရအဲကြောက်လန့်တာမပြောင်းတူကိုယ်ကအရှိဆုံးပါပေးရဲ့ဥဆောင်ပေးရဲ့အားပေးရဲ့နှစ်စက်ကပြောရဲ့ခါကျရင်ဟာတလေးအောင်ပြောသေးရဲ့တိုက်ပွဲထဲမှာတိုက်ပွဲမှာဟာတရဲ့ပြောရဲ့အားပြစ်စမ်းပါမင်းတို့ကြောက်မင်းတို့ကျန်းဆက်တော့ AC 60လောက်က AC အားပြီးဟဲ့အားပြီးခေါင်းရပြစ်တိုက်ပြမယ်ပါဘာပြောအဲအဲ့မျိုးဟာတပြီးရှင်ကျွန်းနေမှာမနေဘူးဘူးကြီးကျွန်းရမနေဘူးသူသူ့ဘာသူအပြင်းမှာပဲအပြင်းမှာပဲဟိုရဲဘော်ရေအကုန်ကျွန်းနေထားတယ်ဒါမဲ့သူကိုဆိုင်ကအပြင်းမှာပဲဆက်တုံးကိုင်းနေဆက်ထဲမှာဟာတာရေပြောတယ်အဲဘင်းသားရဲဘော်ရေဟာတာရေပြောတယ်အတောအတောအတောဟိုရဲဘော်ရေကြောက်မြေခေါင်းဆောင်ကြောက်ကြောက်နေရှိရှိညာရဲဘော်ရေပူဆိုးအောင်အခုကျတော့ခေါင်းဆောင်ပျော်မြူးနေရဲဘော်ရေကလုံးဝတက်ကြွတက်ကြွညာပဲဟဲ့တိုက်ဝဲစမ်းထဲမှာဆိုရှင်ဘွေးတက်မကြောက်ရှင်ရဲဘော်ရေလောက်ကိုင်းရပြောပြောအောင်ဆက်ထဲမှာတမျိုးကြီးပဲဟုတ်လားအဲဆက်ထဲမှာဘူရီတန်ကြားလို့မှာဘူရီကနေပါဟဲ့အောင်ကြီးမင်းတို့အစင်ပြီလားဆိုဘူရီတန်ကြားတယ်ဟာဘူကြီးရောက်လာပြီလားဆိုအဲအဲ့မှာဖတဲ့ကလုံးဝအချိုးပြောင်းနေပြီဩအဲ့လိုအလားရှိအောင်ဆိုတာလုံးဝအလှည့်ပြောင်းမှာဖြစ်စီနိုင်တယ်ပေါ့နော်အဲ့မျိုးမင်းတို့ကောင်းကြီးဘာလို့လဲဟဲ့အောင်ဘယ်သူဘာဖြစ်လဲအစင်ပြီလားမင်းတို့ကြည်လို့လားဟာအဲ့မျိုးလည်းကြည့်ပြခုပေးရမလားအဲ့တန်ကြီးကြားနေကိုရဲဘော်ရတက်ပြီရှင်ဘော်အဲ့တန်ကြားနေကိုရဲဘော်မဟုတ်ဇန်နူးဆက်ထဲမှာအစဇန်နူးအစကျွန်တော်ဆက်လိုက်ရင်ရဟာညာအဲ့ဆက်ထဲမှာအစရဲဘူရီတန်ကြားနေဟိုကောင်ညာအစတန့်အောင်ကြောက်နေပြီကြောက်နေပြီရှင်ဆက်တိုးမဲ့ဟာဆိုမတိုးတော့မတိုးတော့မတိုးတော့ပြီးရင်ဒါကိုရဲဘော်တွေကိုလိုအပ်တာဖြည့်ဆည်းပေးမယ်ဆိုတဲ့စိတ်လုံးဝအဲ့ဒါကြီးကြီးပဲတည်တန့်ထားတာနော်ဘာလို့လဲဘာလို့ပြရမလဲနော်အဲ့စိတ်ရင်းမှာမဟုတ်အဲ့လူမှုရေးမိသားစုရေးပေါ့
တရှိအောက်ဒီမှာရှိရရေပေါ့မှန်မြန်မိသားစုရှိရသာသူလိုက်ကြည့်ပြီးရေအဲတချို့မိသားစုရှင်စင်မပြေဘူးဆိုရှင်ဒါမဟုတ်ဖို့ပြီးရေဒါမိသားစုစင်မပြေရောက်အမှမဲအင်းအခက်ခဲနေရလားခက်ခဲနေရောက်ယူသွားမဟုတ်ရေးပြလိုက်ပါအောင်သူကသူမဟုတ်ဖို့ပတ်စံထုတ်ပြီးရေဟိုစေရရင်မဟုတ်ဗျာလူမွေးရသာလိုက်ကြည့်ပြီးရမင်းလာဆောင်တာဆကလေးမွေးတာဆိုအဲလိုဆိုရှင်အိမ်မှာကျန်ခဲ့အမေအဖေမမကောင်းဘာလို့စင်မပြေဘူးစင်ရတကဆိုရမှာပတ်စံထုတ်သွားပတ်စံထုတ်ပြီးရဟာအင်းအိမ်ကိုပတ်စံပို့ဖို့ပို့ဖို့ထုတ်ပြီးရအဆုံးပဲပေါ့ထုတ်ပြီးအဆုံးပဲအဲ့ကြောင့်ကျွန်တော်အပားကြောင့်အဖေကြောင့်နေနေပေါ့အဖေကြောင့်နေနေစေးမှလည်းဟိုအဖေကြောင့်နေနေတုံတင်ပေးရအဲ့လိုလူမျိုးရင်းမှလည်းကိုယ်ကျွန်တော်ရှိမှဗျာကျွန်တော်ရဲဘော်ရိုင်းရဲ့ရှိမှအဖေကြောင့်နေနေမှာမှရက်တည်ပေးရပေါ့စိတ်ကလည်းအရင်ကြီးရနော်စိတ်ကလည်းတူတော့ကျန်တဲ့ချင်းအစဉ်ပြေစိတ်ကြီးရချင်းစဉ်ပတ်တာရှောင်းကြတွေ့ကျုံခံရတာပဲเนาะဒါလည်းကြားတယ်ဆက်ကြည့်ရရင်ပတ်တာရှောင်းကြအဲအဲ့တော့ကျတော့ဒါအတွေ့အကြုံလေးပေါ့เนาะအတွေ့အကြုံလေးအခုလိုမျိုးပြောပြလို့လည်းကျေးဇူးတင်တယ်အဲ့တော့ဒီအခုပြည်သူတွေပေါ့เนาะအပြည်သူတွေအခုပါဝင်နေတော်လန့်ပြည်သူတွေပေါ့ဒီညီလေးတို့အခုတကြီးနဲ့ဒါယုံကြည်ထားတဲ့ပြည်သူတွေအဲဆိုတာသူတို့တွေကိုအနိုင်ကျင့်ခံနေရရှိတယ်အခုအဲ့ကြောင့်လည်းဒါညီတို့ကအခုပြန်ဝင်ကြเนาะတော်လန့်ကြအဲ့ကြောင့်အဲ့လိုမျိုးအနိုင်ကျင့်ခံနေရတဲ့ပြည်သူတွေကအနိုင်ကျင့်ခံနေရကြားထဲမှာညီလေးတို့ကိုအားပေးနေကြအဲ့ကြအဲ့လိုပြည်သူတွေအတွက်ကိုအားပေးစကားပြောချင်အားပေးစကားပြောရမယ်ဆိုရင်တော့ဖြစ်တော်လန်ရောအောက်မှာပါနေ့ချင်းနဲ့ပြီးမှာပါဒါမဲ့ပြည်သူတွေစိတ်ထဲမှာအဓိက page နဲ့ message ကြီးတခုရှိတယ်ဖာတော်လန်ရင်းမှာတောင်ပိုင်းနဲ့မြောက်ပိုင်းဆိုတာမရှိပါဘူးတော်လန်ရင်းမှာတော်လန်ရဲ့ share ပေါ်တွေပဲရှိရပါတောင်ပိုင်းနဲ့မြောက်ပိုင်းကြီးခွဲကြရဲဆိုတာစကားစားလုပ်ရပါစကားစားကျွန်တော်တို့ပြည်သူတွေနဲ့တော်လန်ရင်း share ပေါ်ကြားထဲမှာတွေးခွဲစကားလုံးတွေပါအဲ့တော့ဒီစကားလုံးတွေပေါ်မှာမျောပါပြီးတော့မှတော်လန်ရင်းပေါ်မှာတော်လန်ရို့အားမလို့အားများမဖြစ်ပါနဲ့တော်လန်ရင်းကအကုန်လုံးတော်လှန်နေရပါတနိုင်ငံလုံးတော်လှန်မှာတော်လန်လုံးမြည်ရပါတနိုင်ငံနဲ့တညာခုရကွက်ပြတော်လှန်တာတော်လန်ရင်းကိုမမြည်ပါဘူးအဲ့ဒီတော်လန်အဲ့ဒီနိုင်ငံတညာဟဲကွက်ပြတော်လှန်မှာဆိုရှင်ရရှိမှာအဆင်မပြေတော့ဘူးအဲ့တော့ဖလိုပြောရမယ်ပေါ့အဲ့ရပေါ်မှာမူတည်ပြောမှာတောင်ပိုင်းမြောက်ပိုင်းနေမခွဲပဲနဲ့အကုန်လုံးတော်လန်ရင်းရဲဘော့ကြောက်နေနဲ့မြင်ပြီးတော့မှတော်လှန်နေတော်လှန်ရင်းတစ်ခုနေနဲ့မြင်ပြီးတော့မှအကုန်လုံးဝင်းရင်ကြပါအားပေးကြပါလို့ပြောရှင်တယ်ဆိုရှင်တော်လန်ရင်းကအောက်မှာမပါဆိုတီတူရှိနေတယ်တော်လန်ရအောင်ပါပဲတော်လန်မျိုးစားတဲ့လူငယ်ရှိနေတယ်တော်လန်ရဖြစ်ပေါ်ဦးမှာပဲအောင်ပါပဲအဲ့တော့တော်လန်ရအဆုံးထိတော်လန်ရမယ်တော်လန်ရစုံညနေကြရရှင်တော့ဒီချက်ကြီးမားရဲ့အောင်ပွဲတွေနဲ့ကြီးမားရဲ့အပြောင်းအလဲရှိလာပါလိမ့်မယ်ဒါပါပဲဟုတ်ကျေးဇူးတင်နေပါနော်ကျေးဇူးတင်ပါကြာခုလိုဖြည့်ပေးရဩပြီးတော့ကျတော့ဒီဆက်လုံးရမယ်အလုပ်တွေမှာရောပေါ့နော်အောင်မြင်ပါစေကျေးဇူးလည်းတင်နေပြီးတော့ခုကိုလည်း queue site ပေးပါပေါ့နော်အညီလေးပြောတဲ့အချိန်ရောက်တဲ့အထိတက်ရှင်ကြံပေးပါပါနော်အားလေးလေဒါဆူတောင်းပေးခြင်းပါလေကျေးဇူးပါကျေးဇူးတင်ပါတယ်